把你们的放弄的黑茶让你们用电视的里面黑茶妈妈吃了肉肉肥来的我不认识肉肉肉肥妈妈妈吃了我骗过来的快乐啦ဒီနေ့ဘွယ်ကျွန်တော်တို့ဒီပြောရရင်တော့ကျွန်တော်တို့ရဲ့ဆိုင်ဆိုင်တို့အားလုံးကတော့ဒီ ground ride ရဲ့ signature နဲ့ပေါင်းပြီးလုပ်ပြထားပါတကယ်တော့ကျွန်တော်လုပ်ဖို့စီစဉ်တာကြပါပြီအဲဒီဘွယ်ကလည်းလုံမယ်နဲ့မိုးရွှင်ရွှင်ဒါမင်းညာမိုးတော်လည်းမြည်သွားပါတယ်အဲနဲ့အခုဒီဘွယ်လုပ်ပြသွားတာပါအဲ performance ကတော့ကျွန်တော်တချင်းနှစ်ပုတ်ပေါ့နော်ဒါကတော့ကျွန်တော်အရင်တော့ဆိုကျွန်တော်ရောက်လာတယ်ရောက်လာပြီကိုယ်လည်းရောက်တော့ကိုယ်ဆိုသွားတယ်ဆိုပြီးပြီးစင်းသွားပါတော့ပရိသတ်ကကိုယ်ဆိုတာလေးပဲကြည့်လဲခုကျတော့ကိုယ်တက်နိုင်တော့ပေါ့ကိုယ်လုံနိုင်တော့ performance လေးကျွန်တော်လုပ်တာပါဗျာဒီလိုမျိုးယောက်ျားလေးဆိုတော့ကိုယောက်ကြီးပဲဒီလိုမျိုးဆုပြီးရောပါเนาะဒီပွဲမလို့ဖြစ်တာလဲကြာပြီအဲကြတော့ဒီပွဲကဟိုဘယ်လိုကောင်းမလဲအဲကျွန်တော်ရုံမပွဲမလို့တာလဲကြာပြီအဲ့လိုကြောင့်ဒီလိုကျွန်တော်ပြိတ္တကိုကျွန်တော်တို့ပြန်ပြီးတော့ယုံကြည်မှုတည်ဆောက်ရတဲ့အပိုင်းတွေပေါ့เนาတို့ရှိုးရန်ကုန်မှာမဆိုးဖြစ်တာလဲကြာပြီအဲ့တော့ကျွန်တော်တို့ပျော်တယ်ဒီပရိသတ်ကြီးနဲ့လည်းပြန်တွေ့ရမယ်စိတ်လည်းပူတယ်ဘာလို့ဆိုတော့တခြားပွဲတွေလည်းအများကြီးဖြစ်နေတော့အာကျွန်တော်တို့ဒီပွဲမှာတော့တည်တည်ချာချာနဲ့လုံးဝတေချာကိုဖျော်ပြမှာပေါ့နော်ဟုတ်ဒီနေ့ဆိုလည်းကျွန်တော်တခြင်းအဟောင်းတွေကိုကျွန်တော် remix လုပ်တာမျိုးတွေနဲ့ပြန်လုပ်ထားရရှိရဲ့နောက်ပြီးတော့ဟိုမဆိုးတာအရန်ကြာပြီဖြစ်တယ်ကျွန်တော်ဟိုရင်လိုလို့ပါအဲ့ဒီတခြင်းတွေနဲ့ကျွန်တော်ပြန်ဆိုပါမယ်ဗျဟုတ်လိုမျိုးပွဲတွေအရင်မစိတ်တော့ဘဲနဲ့ပွဲတွေကျဲလာတဲ့အချိန်မှာဒီလိုဖြောပြပွဲရှိပြီးတော့တကယ်ချင်းတွေအတူတူပြိသက်ကိုဖြောပြရတဲ့အတွက်ကျွန်တော်ဝမ်းသာပါတယ်ဗျကျွန်တော်ကိုကွင်းအောင်ရဲ့ program ကိုကျွန်တော်ဝင်ပြီးအားဖြည့်ပေးရတဲ့သဘောပေါ့နော်ကျွန်တော်တော့ဝင်ပြီးဝင်ဆိုပြီးမှဆိုတော့ပြိသက်တွေမတွေ့ရတာကျွန်တော်အခုတော့ရမ်းတွေ့ချင်နေပါပြီအဲ့ဒါပါဟိုလူတွေအစိုးရရောဒီကိုပူဆန်းတို့ရောဒီပွဲကအရန်ကိုဟိုအားထည့်ပြီးတော့လှုပ်ထားတာပေါ့နော်အဲ့တော့ညီမလာအားပေးရပါဟုတ်ဟိုမိစံနေရာ show play မှာပဲဆိုး show play လေးမှာပဲဆိုစိတ်ခံစားမှုကအရန်ကြောက်တယ်အဲ့လိုစင်ပေါ်တက်ခံလीဆိုရင်ဘာလို့ချင်မှန်းမသိအဲ့လိုမျိုးဘာဖြစ်ချင်မှရေပဲငါလာသူတို့အဲ့လိုအပေါ်ပဲသွားချင်တယ်လို့အဲ့လိုမျိုးလူကပြရခက်ပြီးတော့အဲ့လိုနေလို့မရဘူးပေါ့နော်အဲ့လိုဘလောက်ပဲတချင်းဆိုတာဘလောက်ပဲကြာပွဲဘလောက်တသေးပွဲဘလောက်ကြီးကြီးမိစံနေရာအငဲ show play ဆိုကိုဖျော်ပြရမယ်ဆိုရင်အငဲအဲ့လိုမျိုးခံစားရပါဟုတ်ဟဲ့သူဆိုရ你们变得无聊，哎，你们变得无聊，你们变得无聊。哎，你们变得无聊。啊，我们明天是风车，但是你明天在马戏团里面表演。哎，你们嘛，今天都，今天我这刚刚不是乌鸦的千里来送吗？Man, I'm gonna get you, what the show?